Yo, what's up? အားလုံးပဲမင်္ဂလာပါကျွန်တော်တော့မရှိဘူးပါဆိုတော့ဒီနေ့ကဆိုလို့ရှိရင်ပတ်2နေပဲဖြစ်ပါတယ်မနေ့ကပတ်1အနေနဲ့ကျွန်တော်ဒီ beginner course ထဲမှာဘာတွေပါတယ်ဆိုတဲ့အကြောင်းရယ်ပြီးတော့လို့ရှိရင် install ဘယ်လိုလုပ်ရလဲဆိုတဲ့အကြောင်းရယ် project တစ်ခုဘယ်လိုဆောက်ရလဲဆိုတဲ့အကြောင်းနဲ့ workspace ဘယ်လိုလုပ်ရတဲ့အကြောင်းတွေကိုကျွန်တော်ရှင်းပြပေးသွားပြီဖြစ်ပါတယ်ဆိုတော့ဒီနေ့ပတ်2အနေနဲ့ဆိုလို့ရှိရင်ဒီ footage တွေကိုဘယ်လိုထည့်ရလဲပြီးတော့လို့ရှိရင် sequence တွေကိုဘယ်လိုဆောက်ရလဲပြီးတော့ sequence ပေါ်ကိုအဲ့ video တွေဘယ်လိုထည့်ပြီးတော့ edit လုပ်ရလဲဆိုတဲ့အကြောင်းကိုပြောပြပေးသွားမှာဖြစ်ပါတယ်ဆိုတော့ကျွန်တော်တို့စလိုက်အောင်ဆိုတော့ပထမဆုံးအနေနဲ့ကျွန်တော်တို့ install လုပ်ထားတဲ့ Premiere Pro 2019ကိုတစ်ချက်ဖွင့်ပါမယ်။ Okay ပြီးတော့ရှင်ကျွန်တော်ဒီ project တစ်ခေါ်မယ်ပေါ့နော်။ဆိုတော့ဒီ file ရဲ့ new အောက်ကနေပြီးတော့ဒီ project ကနေတွားလို့ရတယ်။ဒါမှမဟုတ်ရှင် control ရဲ့ order ရဲ့ and ရဲ့နှိပ်ပြီးတော့လည်း project ခေါ်လို့ရတယ်။ဒါမှမဟုတ်ရှင်လည်းဒီပေါ်လာတဲ့ဒီ box ထဲမှာတွားပြီးတော့ new project နှိပ်ပြီးတော့လည်းခေါ်လို့ရပါတယ်။ကျွန်တော်တို့ဒီကနေပြီးတော့တွားတာပို့ပြီးတော့များရပါတော့။ဆိုတော့ဒီကပဲတွားလိုက်အောင်။ဆိုတော့ကျွန်တော်ရဲ့ဒီ project ဆောက်တဲ့နေရာရှိရဲကျွန်တော်ကဒီ video knowledge sharing my mesh pool တင်ပါဆိုတော့ knowledge sharing my mesh pool location နဲ့ film making နဲ့မှာတွားပြီးတော့project တစ်ဆောက်မယ်ပေါ့နော်ကျွန်တော်ဒီအားကြတော့ Premiere Pro beginner course Premiere Pro beginner course ဆိုပြီးတော့ location အတွက် folder တစ်ဆောက်ထားရပါတော့ကျွန်တော်အဲ့ဒီထဲမှာတွားပြီးတော့ select folder ပေးလိုက်မယ်ပို့လို့ရှိရင်ကျွန်တော်မနေ့တုန်းကလုပ်ခဲ့တဲ့part 1 video ကိုကျွန်တော်နေ့နည်းနည်းထည့်ပြီးတော့အဲ့ဒီလုပ်ပြမှာဖြစ်ပါတယ်ဆိုတော့ part 1ဆောက်လိုက်မယ် okay ဆိုတော့ဒါမနေ့တုန်းက beginner ဆိုပြီးတော့ကျွန်တော် workspace တစ်ခုဘယ်လိုဆောက်ရဲဆိုတော့ရှင်းပြသွားရပါတော့ဆိုတော့ workspace ဆောက်ပြီးသားပေါ့ကျွန်တော်အဲ့ဆိုလို့ရှိရင်ကျွန်တော်ရဲ့ဒီ footage တွေကိုဒီထဲထည့်လိုက်အောင်ဆိုတော့မထည့်ခင်မှာကျွန်တော်ဆောင်းရတော့ဒီ part 1 အတွက် video 3ခုစုထားတာကိုကျွန်တော်မပြလိုက်ရဘူးเนาะဆိုတော့ကျွန်တော်ဒီမှာပြရမယ်ဒီနှစ်ခုကတော့ဒါကျွန်တော်ရဲ့ phone camera ကနေပြီးတော့ရိုက်ထားတဲ့ footage နှစ်ခုပဲဖြစ်ပါတယ်ဒါကကြတော့ဒီကျွန်တော်ရဲ့အရှိမမြင်နေရတဲ့ screen ကနေပြီးတော့ OBS Studio နဲ့ screen record ယူရတဲ့record file ပဲဖြစ်ပါတယ်ဆိုတော့အဲ့ footage 3ခုကိုဒီ Premiere Pro မှာဘယ်လိုထည့်ရမလဲဆိုတဲ့အကြောင်းကျွန်တော်ရှင်းပြပါမယ်ဆိုတော့ဘယ်လိုထည့်ရမလဲဆိုတော့နီးလင်းကတော့အားလုံးပေါင်းကျွန်တော်တီးလောက်3နည်းရှိရပေါ့နော် method 3ခုရှိရပေါ့ပထမဆုံး method ကတော့ဒီ import media to start ဆိုတဲ့နေရာကို left click နဲ့ချက်နှိပ်လိုက်လို့ရှိရင်သူက import လုပ်ဖို့အတွက် file တောင်းပါတယ်ကျွန်တော်နှိပ်ပြမယ်နော် left click နဲ့ချက်1 2 okay အဲဆိုလို့ရှိရင်သူ့ရဲ့ထည့်ရမယ့် footage ကိုပေးလိုက်အောင်ပဲပေါ့နော်ကျွန်တော်ဒီမှာဆိုလို့ရှိရင် desktop ပေါ်မှာဒီ part 1ဆိုတဲ့ဟာရှိရအမှဒီ file 3ခုကိုရွေးပြီးတော့ open အောင်နှိပ်လိုက်ပြီးဆိုတော့ ဒီ footage 3ခုလုံးက Premiere Pro ရဲ့ဒီ project panel ကိုရောက်မှာဖြစ်ပါတယ်နောက်နီးလန့်တစ်ခုကတော့ right click ထောက်ပါ right click ထောက်ပြီးအောင်ရှင်ဒီမှာ input ရှိပါတယ်အဲ input နှိပ်လိုက်ပါပြီးအောင်ရှင်ရှာပြီးတော့ select ပေးပြီးတော့ open အောင်နှိပ်လိုက်ပြီးဆိုတော့အထက်ရောက်မှာဖြစ်ပါတယ်ဆိုတော့နောက်တစ်ခုကကြတော့ control I မှာ control I ရဆိုလို့ရှိရင် input ရဲ့ shortcut ဖြစ်ပါတယ်ဆိုတော့ဒီ3ခုကို select ပေးပြီးတော့ထည့်လိုက်အောင်မယ်ပေါ့နော်ဒါကတော့ Premiere Pro ရဲ့ကိုဘယ်လိုမျိုးကျွန်တော်တို့ရဲ့ရိုက်ထားတဲ့ footage တွေကိုထည့်ရဆိုရဲတမယုတ်ကြနေလဲမှာဖြစ်ပါတယ်ဒါပေမဲ့ကျွန်တော်တို့အဲ့လိုလုပ်တာနည်းနည်းလေးရှားရပါတော့ဘယ်လိုလုပ်လဲဆိုတော့ကျွန်တော်ဒီမှာနည်းနည်းလေးပြပေးခြင်းပါတယ်ဆိုတော့ဘယ်လိုလုပ်မလဲဆိုတော့ကျွန်တော်ဆိုလို့ရှိရင်ဒီမှာကျွန်တော်ဒါဆောက်ထားကျွန်တော် folder ပေါ့နော် folder ကိုကျွန်တော်က left click နဲ့ဖိပြီးတော့ဒီထဲကိုပြစ်ထည့်လိုက်ပါတယ် drag and drop ပေါ့အဲ့ခါကြလို့ရှိရင်ကျွန်တော်တို့ဒီမှာ sound ဆောက်ထားတဲ့ part 1 file က Premiere Pro ရဲ့ project panel တွေကိုရောက်ပြီးဖြစ်ပါတယ်အဲ့ခါကြလို့ရှိရင်တစ်ချက်နေလို့ရှိရင်ဒီမှာကျွန်တော်ရဲ့ video 3ခုကိုတွေ့ရမှာဖြစ်ပါတယ်ဆိုတော့အဲ့ဆိုလို့ရှိရင်ကျွန်တော်ရဲ့ Premiere Pro ဒီ project တွေကို sound ဆောက်ထားတဲ့ folder ကိုထည့်လိုက်ပြီးဖြစ်ပါတယ်ဆိုတော့အဲ့ဒီဟာနေပြီးတော့ကျွန်တော်တို့ sequence ဆောက်ပြီးတော့ဘယ်လိုမျိုး edit လုပ်လို့ရတယ်ဆိုတော့ကျွန်တော်ချက်ပြပါမယ်ဆိုတော့ကျွန်တော်တို့အောက်ကဒီ timeline တွေကိုတွားလိုက်အောင်ဒီ timeline နဲ့မှာပထမဆုံးမြင်ရမှာကျွန်တော်တို့ဘာမှမြင်ရမှာမဟုတ်ပါဘူးtimeline နဲ့ပါပေါ့နော်ဘယ်လိုမျိုး sequence ဆောက်ရလဲကိစ္စကိုကျွန်တော်နည်းလေးရှင်းပြပေးချင်ပါတယ်ဆိုတော့ဘယ်လိုဆောက်အောင်လဲဆိုတော့ဒီပေါ်ဆုံးမှာဒီဘားလေးရှိရပေါ့နော်အဲဘားလေးမှာတွားပြီးတော့ file ကိုနှိပ်လိုက်ပေါ့နော် file ကိုနှိပ်ပေါက်ရှင် new ကိုနှိပ်ပေါက်ရှင်ကျွန်တော်တို့မှာ sequence ကိုနှိပ်လို့ရပါတယ်အဲ့ sequence ကိုနှိပ်လို့ရလို့သူ့ရဲ့ဘေးနာ control N ကိုလည်းနှိပ်လို့ရပါတယ်အဲဆိုလို့ရှိရင်ကျွန်တော် control N ကိုချက်နှိပ်ကြည့်အောင် okay အဲဆိုလို့ရှိရင်ဒီမှာသူ့ရဲ့ဒီ sequence preset တွေအများကြီးပဲရှိရပေါ့နော်ကျွန်တော်ကတော့ digital SLR 1080p 24 frame per second ကိုတုံးပါတယ်အခါရောက်ရှင် okay နေလဲအဲဆိုရှင်ဒီမှာ sequence 01ဒီမှာဆိုလို့ရှိရင်လည်းပုံစံလေးပြောင်းသွားပါဆောင်းလိုမျိုးဘာမှမရှိတာကနေပြီးတော့ဒီမှာ sequence တစ်ခုပေါ်လာတယ်အဲဆိုလို့ရှိရင်ကျွန်တော်ဒီ sequence တစ်ခုကိုစောက်ပြီးသွားပြီတကယ်လို့ကိုကအဲ့လိုမျိုး sequence မစောက်ချင်ဘူး
ဆိုလို့ရှိရင်လည်းနောက်ထပ်တစ်နည်းရှိပါသေးတယ်အဲ့ဒါတော့ကျွန်တော်အမြင်သုံးတဲ့နည်းပါအဲ့ဒီနည်းလမ်းနဲ့သိကြဖို့လွယ်ပေါ့နော်ဆိုတော့အဲ့ဒါဘာနည်းလမ်းလဲဆိုတော့ကျွန်တော်ရိုက်ထားတဲ့ဒီ footage ရှိရပေါ့နော်အဲ့ footage ကိုဒီမှာဘာမှမရှိတဲ့နေရာကြီးရှိရဗျာအဲ့နေရာတွေကို drag and drop ပစ်ထည့်လိုက် left click နဲ့ဖိပြီးတော့ဒီလိုမျိုးဆွဲထည့်လိုက်အဲ့ခါကျတော့ရှင်သူရဲ့ sequence ကဒီဗီဒီယိုအတိုင်းကိုလုံးဝတပုံစံနဲ့လိုက်ပြီးတော့ sequence လိုက်ဆောက်ပေးပါတယ်ဆိုတော့ဒီဗီဒီယိုကဘယ်လောက်နဲ့ရိုက်ထားလဲဆိုတော့ကျွန်တော်တို့တစ်ချက်တော့တွက်ကြည့်အောင်နှိပ်လိုက်ပြီးတော့ရှင် right click ထောက်လိုက်ပြီးတော့ရှင် property check ခောက်ကြည့်ပေါ့နော်အဲ့ခါကျတော့ရှင်ကျွန်တော်တို့ဒီမှာတွေ့လိမ့်မယ်image size ကimage size resolution ပေါ့နော်သူရဲ့ resolution က1920 1080 frame rate က24 frame per second နဲ့အိတ်ထားဖြစ်ပါတယ်ဆိုတော့ဒီမှာတစ်ခုသတိထားမိလားမသိဘူးကျွန်တော်ဒီနေရာလေးကိုနှိပ်လို့ရှိရင်သူရဲ့ဒီ outline ဘောင်လေးတွေကအပြောင်းလေးတွေဖြစ်သွားတယ်ပေါ့နော်ပြီးတော့ဒီမှာဆိုလို့ရှိရင်လည်းဒီအားလို့ရှိရင်အပြောင်းလေးဖြစ်သွားတယ်ပေါ့နော်အဲ့ဒါဘာကိုပြောရလဲဆိုတော့ကျွန်တော်တို့ကဒီ box တွေကိုသွားပြီးတော့ select ပေးလိုက်တာပဲဖြစ်ပါတယ်ကျွန်တော်တို့ရဲ့ sequence ကိုကြည့်ကျင်တယ်ဆိုလို့ရှိရင်လည်းကျွန်တော်တို့ sequence ကို select ပေးဖို့လိုပါတယ်ဆိုတော့ select ပေးလိုက်ပြီဆိုလို့ရှိရင်ကျွန်တော်တို့ရဲ့ဒီ ပတ်လည်မှာပြန် outline တစ်ခုပေါ်လာလိမ့်မယ်ပေါ့နော်အခါကျတော့ရှင်ကျွန်တော်တို့ sequence ကိုတွားလိုက်တွားဖို့အောင်ရှင် sequence setting နဲ့ဝင်လိုက်ပါကျွန်တော်တို့ဒီမှာ sequence setting နဲ့ဝင်လိုက်ပြီဆိုလို့ရှိရင်ကျွန်တော်တို့ရဲ့ sequence setting နဲ့မှာ24 frame per second ကိုမြင်ရမှာဖြစ်ပါတယ်ပြီးတော့ရှင်1920 1080ဆိုတော့ကျွန်တော်ရေးထားတဲ့ video တိုင်း quality ပါပဲအဲဒါဆိုလို့ရှိရင် okay ကိုနှိပ်လိုက်ပါကျွန်တော်တို့အမြင်နဲ့ sequence နာမည်ပေးလို့ရှိရင်တော့ main လို့ပေးရပေါ့နော်ဘာလို့လဲမသိဘူးအဲအကျင့်ပါနေကျွန်တော်ဒီမှာဗီဒီယိုအားလုံးပေါင်းတစ်ခုနှစ်ခုသုံးခုရှိရယ်ဗီဒီယိုသုံးခုရယ်ဒီအောက်ကကြောက် sequence ဗီဒီယိုနဲ့ sequence နဲ့ဘယ်လိုမျိုးခွဲလို့ရလဲဆိုလို့ရှိရင်ဒီဘက်ညာဘက်အောက်နားလေးမှာ sequence sign လေးပေါ်ရယ်ပေါ့နော်အခါကြောက်ရှင်ဒီမှာ sequence ဆိုပြီးတော့စာရေးရလိမ့်မယ်ဒီမှာဆိုလို့ရှိရင်ဒါဘေးနားနှစ်ခုနဲ့မတူဘဲနဲ့သူကဒီမှာအပြာရောင် sign လေးနှစ်ခုကလင်းနေရယ်ပေါ့နော်အခါကြောက်ရှင်ကျွန်တော်ဘာလေးသိချင်လို့ရှိရင်သူ့ပေါ်ခဏလေးတင်ကြည့်လိုက်အဲဒါဆိုလို့ရှိရင်ဒါ video use one time ဆိုတော့ဒီ video ကတစ်ခေါက်သုံးနိုင်လို့ပြောချင်တာဖြစ်ပါတယ်sequence နဲ့မှာပေါ့နော်နောက်က pause လေးကတော့ဒါ audio sign လေးပဲဖြစ်ပါတယ် audio sign လေးမှာဆိုလို့ရှိရင် link audio use one time လို့ပြောတာပါတယ်ဒီတဲမှာပါတဲ့ audio sequence နဲ့မှာတစ်ခေါက်သုံးနိုင်လို့ဆိုလို့ချင်တာဖြစ်ပါတယ်ဆိုတော့ဒီနေရာလေးမှာကျတော့ပြအောင်မီးမလင်းမဲ့ဒီတစ်ခုကဘာလို့လင်းနေလဲဆိုတော့ဒီအားကြောင့် sequence နဲ့မှာသုံးတာပြီးတော့ဒီကောင်နဲ့ဒီကောင်ကြောင့်အခုချိန်ဒီ sequence နဲ့မှာမသုံးရသေးလို့ပဲဖြစ်ပါတယ်ဆိုတော့ပြအောင်လေးဖြိုအောင်ဘယ်လိုလုပ်ရမလဲပေါ့ဖြစ်ချင်တယ်ဆိုလို့ရှိရင်ဒီကောင်ကို drag and drop ပြထည့်လိုက်ပေါ့အဲ့ခါကျလို့ရှိရင်သူလည်းအပြာအောင်လေးလင်းအောင်မှာဖြစ်ပါတယ်ဘာလို့လဲဆိုတော့ sequence နဲ့မှာကျွန်တော်တို့ကသုံးတာတော့ F5 ဆိုတော့ကျွန်တော်တို့ဒီမှာမြင်ရတဲ့ဟာတွေအကုန်လုံးကိုဒီနေရာမှာမြင်ရမှာဖြစ်ပါတယ်ကျွန်တော်တို့တစ်ချက်လောက်ဖွင့်ကြည့်အောင်ပေါ့နော်ကျွန်တော်တို့ထည့်ထားတဲ့ sequence တွေကို okay ဒါကကျွန်တော် setting ချိန်နေနေထားပေါ့အဲ့ကြော်ကြည့်လိုက်အဲ့ sequence မှာကျွန်တော်တို့ရဲ့ footage တွေကိုဘယ်လိုထည့်ရလဲပြီးတော့ရှင်ဘယ်လိုမျိုးကျွန်တော်တို့အခုဘယ်နှမိနစ်ကိုရောက်နေလဲဆိုတာကိုသိချင်တယ်ဆိုလို့ရှိရင်ဒီမှာ minute ဖော်ပြပေးထားရပေါ့နော်ဒီမှာလည်းဖော်ပြပေးတာပါတယ်ကျွန်တော်တို့ရောက်နေတဲ့minute second ပေါ့နော်အဲ့ဒီဟာကိုကျွန်တော်တို့ဒီမှာမြင်ရမှာဖြစ်ပါတယ်ဒါကြတော့ကျွန်တော်တို့ sequence ရဲ့ရောက်နေတဲ့ minute ရဲ့ရုပ်ပုံကိုဒီမှာပဲမြင်ရမှာဖြစ်ပါတယ် okay လောက်ပါလေအကျန်းဖြတ်တဲ့ဟာတွေကိုကျွန်တော်ရှင်းပြအောင်မယ်ပြောလို့ရှိရင်ဒီမှာတော့ဘာမှတေချာမကြားဘူးပေါ့နော်ဘာလို့လဲဆိုတော့ကျွန်တော်ရဲ့ဒီ microphone ကနေပြီးတော့တုံးထားတဲ့အတန်ကဒီဘယ်မှာပါလဲဆိုတော့ဒီ file မှာပါဖြစ်ပါတယ်ဆိုတော့ကျွန်တော်တို့ကဒီ record ယူထားတဲ့ file ကိုဒီ video နှစ်ခုရဲ့ပုံမှာထပ်ပြီးတော့အတန်တစ်ခုကို synchronize လုပ်ရတယ်ဆိုလို့ရှိရင်ကျွန်တော်ရဲ့ပါဇက်လှုပ်တဲ့ဟာနဲ့အတန်ထွက်နေတဲ့သွားပြီးတော့တူညီသွားလိမ့်မယ်ပေါ့နော်အဲ့ခါကျတော့ရှင်ကျွန်တော် lip sync ကိုက်ပြီးတော့ရှင်ကျွန်တော်ရဲ့အတန် quality ကပို့ပြီးတော့ကောင်းအောင်မှာဖြစ်ပါတယ်ဆိုတော့ကျွန်တော်အဲ့ကိစ္စကိုနည်းနည်းလေးဆန်းပြီးတော့လုပ်ပြမယ်ပေါ့နော်ဆိုတော့အနောက်က video ကိုကျွန်တော်တစ်ချက်ဖြတ်လိုက်မယ်ဖြတ်ပြီးတော့ရှင်ဒီ file ကိုအရင်တင်လိုက်မယ်ပေါ့နော်ဒီပုံ okay တင်ပါပြီ okay အဲ့ဒါဆိုလို့ရှိရင်ဒီမှာ video ကနှစ်ခုဖြတ်သွားလိမ့်မယ်ပေါ့နော် video နှစ်ခုဖြတ်သွားလို့ရှိရင်ကျွန်တော်ဘာလုပ်မလဲဆိုတော့ဒီအောက်မှာပါတဲ့အတန် file တစ်ခုနဲ့ဒီ video မှာပါတဲ့အတန် file တစ်ခုကကိုက်တဲ့နေရာတစ်ခုကိုဒီ Premiere Pro ကရှာလိမ့်မယ်ပေါ့ရှာဖို့အောင်ရှင်သူကအဲ့နှစ်ခုကိုထပ်ပေးလိုက်မယ်ဗျာအဲ့ခါကျတော့ရှင်ကျွန်တော်ရဲ့ mic ကနေပြီးတော့တွင်းထားတဲ့အတန်နဲ့ဒီဖုန်းထဲမှာရှိရဲ့ဟိုတိတ်ပြီး quality မကောင်းတဲ့အတန်နဲ့နှစ်ခုထပ်သွားလို့ရှိရင်ကျွန်တော်ကဒီဖုန်းထဲကအတန်ကိုဖြတ်ပြီးတော့ဒီ record ယူထားတဲ့အတန်ကိုသုံးမှာဖြစ်ပါတယ်ဆိုတော့ကျွန်တော်ချက်လုပ်ပြပါမယ် record ယူထားတဲ့ဟာကိုဒီပေါ်တင်ထားရပါတော့တင်မှွားဆိုတော့ကျွန်တော်အကုန်လုံး select ပေးလိုက်မယ်ပေးဖို့အောင်ရှင် right click ချက်ထားလိုက်ပါပြီးတော့ရှင်ဒီမှာ synchronize အောင်နှိပ်လိုက်မယ်ပြီးတော့ရှင်သူကဒီအပေါ်က3ခုရှိရယ်အဲ3ခုမယူနဲ့ဒီအောက်ဆုံး audio တစ်ချက်ယူလိုက်ပါယူပြီးတော့ရှင်ကျွန်တော်တို့မှာ audio channel 1 2 mix down ရှိရယ်ကျွန်တော် audio 1ကိုယူလိုက်မယ်ယူပြီးတော့ရှင် okay ကို channel လိုက်ပါအခါကျတော့ရှင်ကျွန်တော်ဒီ video နှစ်ခုမှာပါတဲ့အတန်တွေကိုသူကလိုက်ပြီးတော့ထပ်တူညီပေးလိုက်မယ်အခုဆိုလို့ရှင်သူရှာပြီးတော့ပါပြီပြီးသွားပြီဆိုလို့ရှင်ကျွန်တော်အဲ့နေရာကိုတွက်ကြည့်လိုက်မယ်ဒီအပေါ်က video ကဖုန်းနေအတွက်ကျွန်တော်ဒီအပေါ်က video ကိုခဏပိတ်လိုက်မယ်ပေါ့နော်ဘယ်လိုပိတ်မလဲဆိုတော့ဒီ sequence ရဲ့ဒီဘက်နားလေးမှာမျက်စိခလုတ်လေးရှိရယ်
အဲဒီတစ်ချက်နေလေပါအားကြောင့်ရှင်အပေါ်ကဗီဒီယိုပျောက်သွားပါလိမ့်မယ်ပြီးရင်အောက်ကအတန်ပဲကြားလိမ့်မယ်ပေါ့နော်ဒီမှာအတန်သိမ့်မပါဘူးရှင်းနေတိုးလိုက်တော့ Yo what's up အားလုံးပဲမင်္ဂလာပါကျွန်တော်တို့မျိုးပါဒီနေ့ကျွန်တော်ရဲ့မွေးနေ့ပဲဖြစ်ပါတယ်ဆိုတော့ကျွန်တော်ရဲ့မွေးနေ့မှာPremiere Pro beginner course လေးတစ်ခုလုပ်ဖို့ကျွန်တော်စီစဉ်ထားရပါတော့ဆိုတော့ဒီနေ့ကအဲ့ဒီ course ရဲ့ပထမဆုံးနေ့ intro Okay အဲ့ဆိုလို့ရှိရင်ကျွန်တော်တို့အခုကြားနေရတဲ့အတန်နှစ်တန်ဖြစ်နေပေါ့နော်ဒီကျွန်တော်တို့ဒီ record ယူလာတဲ့အတန်လေးလည်းတစ်ခုပါတယ်ပြီးတော့လို့ရှိရင်ကျွန်တော်ရဲ့ဒီကင်မရာနေပြီးတော့ယူလာတဲ့အတန်တစ်ခုလည်းပါရပါတော့ကင်မရာယူလာတဲ့အတန်ကိုကျွန်တော်တို့ပထမဆုံးတစ်ချက်နားထောင်ကြည့်လိုက်အောင် audio ဘိုင်းမှာဆိုလို့ရှိရင်ဒီမှာ M ရဲ့ S ရဲ့ရှိရဲ့ M ကတော့ဗာတိပဲဆို mute လို့အထိပ္ပယ်ရပါတော့ S ကကြောင့် solo ရဲ့တူကောက်ပေါ့ဒီကင်မရာနေပြီးတော့ဖိုင်ထားတဲ့အတန်ကိုမှကျွန်တော်နားထောင်ကြည့်တဲ့အတွက်ဒီ microphone ကနေပြီးတော့ record ယူလာတဲ့အတန်ကိုကျွန်တော်ခဏလောက် mute လုပ်လိုက်ပါမယ်တော်တော်လေးကိုတိုးရဲပေါ့နော်တိုးပြီးတော့တိတ်အဆင်မပြေဘူးနားထောင်ပါအဲ့ဆိုလို့ရှိရင်ကျွန်တော်တို့ကင်မရာနေပြီးတော့ဖိုင်ထားတဲ့အတန်ကိုတစ်ချက်ပိတ်ပြီးတော့ကျွန်တော်အောက်မှာဒီ microphone ကနေပြီးတော့ record ယူထားတဲ့အတန်ကိုတစ်ချက်ထောင်ကြည့်ပါမယ်နာ course လေးတစ်ခုလုပ်ဖို့ကျွန်တော်စီစဉ်ထားရပါတော့ဆိုတော့ဒီနေ့ကအဲ့ဒီ course ရဲ့ပထမဆုံးနေ့ introduction နည်းနည်းပြောပြမယ်နေပဲဖြစ်ပါတယ်ဆိုတော့ကျွန်တော် okay အဲ့ဆိုလို့ရှိရင်ကျွန်တော်ဒီမှာနှစ်ခုလုံးပြန်ဖွင့်လိုက်မယ်ဖွင့်မှုအောင်ရှင်ကျွန်တော်ဘာလုပ်မလဲဆိုတော့ဒီနှစ်ခုကို video တက်တက် audio တက်တက်နှစ်ခုကိုကျွန်တော်ခွဲထုတ်မှာဖြစ်ပါတယ်။ Okay အဲ့ဒါဆိုလို့ရှိရင်ကျွန်တော်ခွဲထုတ်လိုက်မယ်။ဘယ်လိုလုပ်မလဲဆိုလို့ရှိရင်ကျွန်တော်တို့ကင်မရာနဲ့ရိုက်ထားတဲ့ဟာကို right click ထောက်လိုက်ထောက်ပေါ်ရှိရင်ဒီမှာ and link ကိုနှိပ်လိုက်ပါမယ်။အဲ့ဒါဆိုလို့ရှိရင် video ကတစ်ခု audio ကတစ်ခုခွဲထုတ်ပါလိမ့်မယ်။အခါကျတော့ရှိရင်အောက်က audio ကျွန်တော် delete နဲ့ဖျက်လိုက်ပါမယ်။ Okay အဲ့ဒါဆိုလို့ရှိရင်ကျွန်တော် line 3 line ပဲကျန်လိုက်မယ်။ပထမ line ကကြတော့ဘောက record ယူထားတဲ့ fileအောက်ကကြတော့ကျွန်တော်ဒီကင်မရာနေပြီးတော့ကျွန်တော်ရဲ့ရုပ်ကို record ယူလာတဲ့ file ပေါ့နော်နောက်ဆုံးတစ်ခုကကြတော့ကျွန်တော်ဒီ microphone ကနေပြီးတော့ audio record ယူလာတဲ့အတန် file ပဲဖြစ်ပါတယ်ဆိုတော့အဲ့ဆိုလို့ရှိရင်အဲ့ဒီ3 file ကိုကျွန်တော်ကနေပြီးတော့ edit လုပ်ပြီးတော့ဖြတ်ညက်ကတ်လုပ်ရမှာပေါ့နော်ဆိုတော့ပထမဆုံးကျွန်တော်ရဲ့ဒီ video အစလေးကိုကျွန်တော်ချက်လောက်ရှာကြည့်ပါမယ် Yo what's up အားလုံးပဲမင်္ဂလာပါ Okay အဲ့နေရာအဆင်ပြေရထင်တယ်ဒီလက်ဖြောက်စားတည်ရတဲ့နေရာကိုကျွန်တော်စပြီးတော့ကတ်လုပ်မယ်ပေါ့နော်ဆိုတော့ကျွန်တော်ပထမဆုံးဘယ်လိုကတ်လုပ်မလဲဆိုလို့ရှိရင်ဒီအပေါ်ဆုံးမှာထိုးပါရှိရပေါ့နော်အဲဒီထိုးပါကိုတွားဖို့ရှိရင်ပထမဆုံးဒီမှာ razor ထိုးရှိရပေါ့နော်သူ့ရဲ့ command ကတော့ C ဖြစ်ပါတယ်ဒီ razor ထိုးကို left click ချက်နှိပ်ပြီးတော့ယူရင်ယူမယူချင်လို့ရှိရင်ကျွန်တော်တို့keyboard မှာဆိုလို့ရှိရင် C ကိုနှိပ်လိုက်ပါအဲဆိုရင်ကျွန်တော်တို့ဆောင်းတော့မြင်နေရတဲ့ကာစာလေးကနေပြီးတော့ razor လေးဖြစ်သွားလိမ့်မယ်ပေါ့နော်အဲခါကျတော့ရှင်ကျွန်တော်တို့ဒီနေရာလေးကိုဖြတ်လိုက်မယ်ပြီးရင်ဘောတစ်ခုလည်းဖြတ်လိုက်မယ်အဲ့လိုမျိုးမဖြတ်ချင်ဘူးကျွန်တော်ကတစ်ချက်ဖြတ်လိုက်တာနဲ့ဒီအပေါ်ကဗီဒီယိုနှစ်ခုရောပြီးရင်အောက်ဆုံးကတစ်ခုရောကျွန်တော်ဖြတ်ချင်တယ်ဆိုလို့ရှိရင်လည်းနီးရှိပါတယ်ဆိုတော့အဲ့ဒါဘယ်လိုမျိုးလဲဆိုတော့ကျွန်တော်ဆောင်းတာrazor tool တစ်ချက်ယူလိုက်မယ်ပြီးသွားလို့ရှိရင်ကျွန်တော်ဒီမှာshift ကိုတစ်ချက်နှိပ်လိုက်ပါတော့က razor ချောင်းထဲကနေပြီးတော့ razor နှစ်ချောင်းပြောပါလိမ့်မယ်တစ်ချက်ဖြတ်လိုက်ပါ shift ကိုနှိပ်ပြီးတော့အဲ့ခါကျတော့ရှင်3ခုလုံးပြတ်သွားပါလိမ့်မယ်ဒီအရှင်ဆုံးတစ်ခုပြန်သွားဖို့အတွက်ဒါ selection tool ပါ selection tool ကတော့ V ဖြစ်ပါတယ်ဆိုတော့တကယ်လို့ selection tool ကို left click နဲ့မနှိပ်ချင်ဘူးဆိုလို့ရှိရင်ကျွန်တော်တို့ V ကိုတစ်ချက်နှိပ်ပြီးတော့ရပါတယ်အဲ့ခါကျတော့ရှင်ကျွန်တော်ရှေ့မှာရှိရဲ့ click တွေအပိုတွေပါဖြတ်လိုက်ပါဖြတ်ပြီးလို့ရှိရင်အမှစပြီးတော့ကျွန်တော် edit လုပ်ရပါပြီမင်္ဂလာပါကျွန်တော်တို့မရှိဘူးပါဒီနေ့ကျွန်တော်ရဲ့မွေးနေ့ပဲဖြစ်ပါတယ်ဆိုတော့ကျွန်တော်ရဲ့မွေးနေ့မှာဆိုတော့ကျွန်တော်ရဲ့ဒီ editing သွားတဲ့ပုံစံမျိုးကဘယ်လိုမျိုးလဲဆိုလို့ရှိရင်ကျွန်တော် C နဲ့ V ကို keyboard ပေါ်မှာတင်ထားရပေါ့နော် C ရဲ့ V ရဲ့ကို C ပေါ်မှာလက်ခလက်တင်ပြီးတော့ V ပေါ်မှာလည်းညှိုးတင်ထားတယ်ပြီးတော့လို့ရှိရင်ကျွန်တော်ဖွင့်ကြည့်ရပါတော့ Premiere Pro beginner course လေးတစ်ခုလုပ်ဖို့ကျွန်တော်စီစဉ်ထားရပါတော့ဆိုတော့ဖွင့်ပြီးတော့အဆင်ပြေတဲ့နေရာဖွင့်ပြီးတော့အဆင်ပြေတဲ့နေရာတစ်ခုရောက်လို့ရှိရင်ကျွန်တော်ဒီမှာ shift ကိုတစ်ချက်နှိပ်လိုက်တယ်နှိပ်ပြီးတော့ရှင်ဖြတ်လိုက်တယ်ဖြတ်ပြီးတော့ရှင်အဲ့နေရာကိုကျွန်တော်သွားပြီးတော့ V နှိပ်ပြီးတော့ select သွားပေးရဖြတ်တယ်ထပ်ပေးရဖြတ်တယ်ပေါ့ရှင်ဒီနေရာမှာဗျာလွတ်နေရတွေ့လားအဲ့လွတ်နေတဲ့နေရာကိုကျွန်တော်ဖြတ်ပြီးတော့ဒီနောက်က file ကိုဒီနေရာမှာလာပြီးကတ်စေချင်တယ်ဆိုလို့ရှိရင်အဲ့နေရာကို right click ထောက်လိုက်ပါ right click ထောက်လို့ရှိရင်ဘယ်လိုပေါ်လဲဆိုတော့ repeat delete ဆိုပေါ်လာလိမ့်မယ်အဲ့ခါကျတော့ရှင်ကျွန်တော် repeat delete ကိုနှိပ်ရလို့ရှိရင်ဇွန်နာလွတ်နေတဲ့နေရာကိုဖြတ်ပြီးတော့နောက်ကရှိရဲ့ဒီ footage ရဲ့အစားဒီနေရာကိုပြည့်ကတ်လာပဲဖြစ်ပါတယ်တစ်ခေါက်ထပ်လုပ်ပြပါမယ် right click ကိုနှိပ်လိုက်ပါrepeat delete ကိုနှိပ်ပါအခါကျတော့ရှင်ကျွန်တော်နောက်မှာရှိရဲ့ file အရှိကိုပြစ်ကပ်ပါလိမ့်မယ်ဆိုတော့ကျွန်တော်အဲ့လိုနီးမျိုးနဲ့ edit လုပ်လို့ရပါတယ်ဆိုတော့ဒီ timeline တစ်ခုလုံးကိုကျွန်တော် shadow နောက်ဆိုဘယ်လိုလုပ်မလဲပေါ့ကျွန်တော်အခုလုပ်နေပုံစံမျိုးလုပ်ချင်တယ်ဆိုလို့ရှိရင်ဒီ mouse wheel လေးကိုသုံးရုံပါပဲမြင်ရလားမသိဘူး
Okay ပြီးတော့တိတ်ပြီးတော့မသုံးညင်ဆိုလို့ရှိရင်လည်းကျွန်တော်တို့ဒီအောက်မှာဘားတန်းလေးရှိပါတယ်ဒီဘားတန်းလေးကိုကျွန်တော်ဆွဲပြီးတော့ဒီလိုမျိုးတွားလို့ရပါတယ်ပြီးတော့လို့ရှိရင်ကျွန်တော်နည်းနည်း detail ပေါ့နော် file တွေကိုနည်းနည်း zone ချဲ့ပြီးကြည့်နေဆိုလို့ရှိရင်ကျွန်တော်တို့ keyboard မှာအပေါင်းကိုနှိပ်လိုက်ပါအခါကျတော့ရှင်တဖြည်းဖြည်းနဲ့ zone ချဲ့သွားလိမ့်မယ်ပေါ့နော် overview ကိုကြည့်နေဆိုလို့ရှိရင်ကျွန်တော်အနှုတ်ကိုနှိပ်လိုက်ပါအနှုတ်နှိပ်လို့ရှိရင်ကျွန်တော်အကုန်မြင်ရမှာဖြစ်ပါတယ်ဆိုတော့ကျွန်တော်တို့ကအဲ့ဒီဟာကိုတခုတည်းကိုမသုံးကြဘူးဆိုတော့ဒီ wheel ကိုသုံးပြီးတော့ zone in zone out လုပ်လို့ရပါသေးတယ်ဆိုတော့ဘယ်လိုလုပ်မလဲဆိုလို့ရှိရင်ကျွန်တော်တို့ order ကိုချက်နှိပ်လိုက်ပါ order ကိုချက်နှိပ်ပြီးတော့ wheel ကိုအရှိကိုတိုးလိုက်လို့ရှိရင်ကျွန်တော်တို့ zone in ဖြစ်သွားပါလိမ့်မယ်ကျွန်တော်ချက်လုပ်ပြပါမယ်ဒီမှာဒါ wheel ပါကျွန်တော် order ကိုဖိထားပါတယ်ဒါကတော့ zone in zone out တဲ့နည်းပဲဖြစ်ပါတယ်တကယ်လို့အဲ့အောင်မလုပ်ချင်ဆိုလို့ရှိရင် keyboard ကအပေါင်းနဲ့နှုတ်ကိုလုပ်ပြီးတော့လဲလုပ်လို့ရပါတယ် okay အဲ့ဒါဆိုလို့ရှိရင်ကျွန်တော်ဒီနေ့ part 2 video အနေနဲ့တော့လောက်ပါပဲကျွန်တော်နောက်နေ့ part 3 မှာပြန်တွေ့ပြီးတော့ဘယ်လိုတွေကျွန်တော်ဆက်ပြီးတော့ရှင်းပြမလဲဆိုတာကိုတစ်ချက်လောက်စောင့်ကြည့်ပေးဖို့အတွက်ကျွန်တော်တောင်းဆိုပါတယ်ဒီလိုမျိုး video တွေဆက်ပြီးကြည့်နေဆိုလို့ရှိရင်ကျွန်တော် YouTube channel ကိုလည်း subscribe လုပ်ဖို့အတွက်တောင်းဆိုပါတယ် okay guys အဲ့ဒါဆိုရှင်ကျွန်တော်တို့ထက် video တွေမှာပြန်လည်ဆုံတွေ့ပါမယ် peace